ဖားကက်ကြောင်မြတ်ဒူးဖော်ရေးလုပ်ငန်းများ EITI စံနှုန်းနဲ့အညီလှုပ်ဆောင်နိုင်မှုပြည်내အဆင့်လုပ်ငန်းအဖွဲ့ညှိနှိုင်းရေးအဖွဲ့ SNU အဖွဲ့ကနှစ်လတကြိမ်ကွင်းဆင်းမှုတွေပြုလုပ်ပြီးအစိုးရခန်းစာတွေဇက်တိုက်ပြုလုပ်မယ်လို့ကချင်ပြည်내အစိုးရအဖွဲ့ကပြောပါရယ်ကချင်ပြည်내မှာရှိတဲ့ကြောင်မြတ်တပ်ထုတပ်တော်ကဏ္ဍတွေမှာ EITI စံနှုန်းနဲ့အညီကောက်ထဲဖို့ဆောင်ရွက်နိုင်မှုပြည်내အဆင့်လုပ်ငန်းညှိနှိုင်းရေးအဖွဲ့ Self National Coordination Unit SNU ကို2020ခုနှစ်ဖေဖော်ဝါရီ9ရက်နေ့ကကချင်ပြည်နယ်အစိုးရအဖွဲ့ယုံမှဖွဲ့စည်းခဲ့ပါရယ်ပထမဆုံးအကြိမ်ဖြစ်ဖားကန့်ဒေတာကိုဩဂုတ်21ရက်ကနေ23ရက်အထိ3ရက်ကြာကွင်းဆင်းလေးလာခဲ့တယ်လို့ကချင်ပြည်နယ်အစိုးရအဖွဲ့တယံဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးထာရှိလက်ဆိုင်ကပြောပါရယ်အခုတော့ကျွန်တော်ဖားကန့်ကိုတော့အဲကနဦးပထမဆုံးအဲဒါမိတ်ဆက်ချင်းနဲ့အဲ့ရဲ့အနေထားတွေကိုတွားရောက်ပြီးမှအဒီကနဦးလေးလာတဲ့လုပ်ငန်းစဉ်ကိုလုပ်တယ်အဲနောက်တချိန်ကျရင်ကျွန်တော်အမြင်ဖွင့်တဲ့လုပ်ငန်းရှင်တွေလောက်သွားမှာဖြစ်ပါတယ်အမြင်ဖွင့်တဲ့လုပ်ငန်းရှင်ဆိုတာကတော့အကြောင်းအရာတွေကိုပေါ့နော်ကျွန်တော်အနေနဲ့ B2 တွေထဲထဲဝင်ဝင်တရှိဖို့အတွက်ကိုကျွန်တော်အနေနဲ့ဒီအမြင်ဖွင့်လုပ်ငန်းရှင်တွေလောက်သွားဒီ SNU မှာတော့ကျွန်တော်တို့ကတော့ဒါဥမာအဖွဲ့ပေါ့နော်ကန္ဓာအဖွဲ့အနေနဲ့ပေါ့နော်ဒါအစိုးရကန္ဓာအဖွဲ့ပါတယ်နော်ကျွန်တော် CSO ကန္ဓာအဖွဲ့ပါတယ်ကျွန်တော်ပုဂ္ဂလိကအဖွဲ့ကန္ဓာပါပါတယ်အခုကျွန်တော်တွားတဲ့လာတဲ့အကြောင်းအရာတွေကိုကျွန်တော်ဒီတွေးရှိချက်တွေကိုကျွန်တော်ရေးသားပြုစုပြီးတာနဲ့ဒါကိုအစိုးရခန်းစားကျွန်တော်ရေးသားပြုစုပြီးမှကျွန်တော်ဒီဘဟုဘောနော်ကျွန်တော်ပြေးဖို့ဟိုတွားမှာဖြစ်ပါတယ်ကျွန်တော်တတ်မှတ်ထားတဲ့အစီအစဉ်တွေရှိပါတယ်ဇယားတွေရှိပါတယ်ကျွန်တော်ကနလတစ်ချိန်ပေါ့နော်ဒါဒီကျွန်တော်တို့ဒီလုပ်ငန်းစဉ်တွေဆောင်ရွက်မယ်ကြားမှာလည်းလိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့အနေနဲ့တွေးဆွန်ရွေးရမှုတွေလုပ်ပြီးမှကျွန်တော်တို့ဆောင်ရမယ့် process တွေပုံမှာအခြေခံပြီးမှကျွန်တော်တို့ဟိုဒါတွေကိုကျွန်တော်တို့အချိန်နဲ့တပြေးညီဆောင်ရွက်သွားဖို့ပြည်내အဆင့်လုပ်ငန်းညှိနှိုင်းရေးအဖွဲ့မှာ CSO ကန္နာကပါဝင်တဲ့ကချင်ပြည်내သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ KCWG ကဥပရံအောင်ကလည်းတွင်ဆင်းမဲ့အခြေအနေကိုအခုလိုပြောပါရယ်အမှဆုံးကျွန်တော်တို့ရဲ့ step ကဒီဒါမဲ့ကျွန်တော်တို့ဒီလုတ်ွက်တွေကုန်သွားတဲ့လူတွေရှိတယ်ဒီကုမ္ပဏီတွေရှိတယ်ပေါ့နော်အတိတ်ချပေးမဲ့ကုမ္ပဏီလည်းရှိတယ်ရထားတဲ့ကုမ္ပဏီလည်းရှိတယ်ပေါ့နော်အခုတက်တန်းကုန်သွားမဲ့ဟာတွေကိုလည်းပြန်ပြီးမှတူပါတက်တန်းပြန်ဆက်ပြီးမှလုပ်မယ်ဆိုတဲ့အပိုင်းတွေကိုအခုကျွန်တော်တို့မြန်မာနိုင်ငံရဲ့ EITI MEITI စံနှုန်းတွေနဲ့တွားဖို့တွေ့တာပထမဆုံးဒါကနဦးကျွန်တော်တို့ဒါဒီဟာဒါဟိုလိလာချင်းဖြစ်တယ်ပေါ့နော်ဒါတွေကိုဘယ်လောက်ထိသူတို့ဒီ EITI ရဲ့စံနှုန်းတွေနဲ့ဘယ်လိုတွားကြမလဲဆိုတဲ့အပိုင်းတွေကိုကျွန်တော်တို့နောက်တစ်ခေါက်ကျွန်တော်တို့ဒီခွင့်စင်လေ့လာမယ်အစီအစဉ်တွေလည်းရှိတယ်ဆိုတဲ့ဟာကို foundation ချခြင်းဖြစ်တယ်ပေါ့နော်ဒီဘလို့အခြေစူးတွေရမလဲဆိုတဲ့အပိုင်းမှာကြီးတဲ့အခါမှာသူကရေတူနဲ့ရေရှည်ကိုပြောရမှာပေါ့နော်အဲရေတူအပိုင်းမှာတော့ခုနကကျွန်တော်တို့ပြောနေတယ်ကျွန်တော်တို့ဒီ EITI ရဲ့စံနှုန်းတွေမှာပါဝင် type ပါဝင်ဒီလူတွေအားလုံးကပူပေါင်းပါဝင်ပြီးအကြံဉာဏ်ပြုတဲ့အပေါ်တွေပေါ်မှာ consensus ဆိုတဲ့အခြေခံထားတဲ့လူလတ်စာတဘောကိုယ်လေးပိုင်ခွင့်ရှိတယ်လူလတ်စွာတဘိုးတူပိုင်ခွင့်ရှိတယ်ဖိအားမပါတော့ဆိုတဲ့အပိုင်းနေတွားမှုတွေရည်ရထားတယ်ပေါ့နံပါတ်ပြည်내အဆင့်လုပ်ငန်းညှိနှိုင်းရေးအဖွဲ့ကိုပြည်တော်စုအဆင့်သုံးဖွဲ့ဆိုင်ညွန်ပေါင်းအဖွဲ့ရဲ့ကျင်းဝတ်တဲ့လှုပ်ထုံးလုံတွေတွေကိုလေးစားလိုက်နာဖို့တယံဇာတဒူးဖော်ထုတ်လုပ်နေတဲ့လုပ်ငန်းတွေမှာလုံခြုံနေတဲ့ကုမ္ပဏီတွေကိုပွင့်လင်းမြေသားမှုရှိအောင်တွန်းအားပေးဖို့စတဲ့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းခဲ့တာဖြစ်တယ်လို့သိရပါဗျ